เนาะမျိုးတူစုမျိုးတူစုဆိုတော့ခွဲခြားရမယ်ဘာကြောင့်ဒီတိုက်ပွဲကဖြစ်တာလဲဘယ်အတွက်လဲနိုင်ငံအတွက်လားပြည်နယ်အတွက်လားဘယ်အတွက်ဖြစ်တာလဲအဲအဲ့တော့ဒါကျွန်တော်တို့ကခွဲခြားရမယ်ဒါမှမဟုတ်လို့ရှင်ပတ္တနာ life အကြောင်းဖြစ်တဲ့တိုက်ပွဲအမျိုးသားလားမြောက်ရီမှာဖြစ်တဲ့တိုက်ပွဲအမျိုးသားကညှိပြီးတော့မှဖြစ်တဲ့တိုက်ပွဲအမျိုးသားဖြစ်တယ်နော်ညှိပြီးတော့မှတိုက်ပွဲအမျိုးသားဖြစ်တယ်ဘာကြောင့်လဲဆိုတဲ့အခါကျတော့စစ်ပေးရှောင်စကန်ကျူဆောက်ပြီးမှဖြစ်တာစစ်ပေးရှောင်စကန်ကျူဆောက်တာပြီးသားထိုင်းမှမှကျူဆောက်တာပြီးသားနော်ထိုင်းမှမှသူကျူဆောက်တာပြီးသားဟုတ်လားမဟုတ်လားမြောက်ရီမျိုးသူမျိုးသားတွေမလိန်နဲ့နော်မြောက်ရီမျိုးသူမျိုးသားတွေအဲ့ဒါသက်သေရှိတယ်မြောက်ရီမျိုးသူမျိုးသားတွေခင်ဗျားတို့တကြံမှာခုံနေတာတွေကနေတာတွေပျော်နေတာတွေမြူးနေတာတွေကျွန်တော်တို့ကဗီဒီယိုမတန်းအကုန်ယူထားတာနော်အဒီလိုမျိုးပြောလို့ရှိရင်မြောက်ရီမျိုးမှာရှိနေတဲ့တချို့စိတ်တော့မဆုံးနဲ့ကျွန်တော်တို့ကတကယ်လာတာတကယ်ဆင်းလာတာတကယ်လာတယ်တကယ်ဆင်းလာတယ်တကယ်လဲသုံးသက်တဲ့အတွက်ကြောင့်မြောက်ရီမျိုးမှာတကြံတုံးကခုံနေတာတွေကနေတာတွေကျွန်တော်တို့ကဗီဒီယိုမတန်းထေချာယူထားတယ်နောက်တစ်ခုကမြောက်ရီမျိုးအပြင်မှာစကားစာဘက်ကတိုက်လင်လာကျဲတဲ့အခါမှာကျွန်တော်တို့ကရွှေကုတ်ကိုမတန်းသွားယူပြီးသွားပြီရွှေကုတ်ကိုမတန်းသွားယူပြီးသွားပြီမညာနဲ့နော်ရွှေကုတ်ကိုမတန်းသွားယူပြီးတယ်ရွှေကုတ်ကိုမှတိဆောက်ရေးမပြတ်ဘူးရွှေကုတ်ကိုမှလောင်းကစားလောက်တာတွေလည်းမပြတ်ဘူးရွှေကုတ်ကိုမှခင်ဗျားတို့ဒီမကောင်းမှုဒူးဆိုက်လုပ်နေတဲ့အရာတွေအားလုံးကနောက်ငွေမဲခဝါချမှုကလည်းမပြတ်ဘူးခင်ဗျားတို့အဲ့ဒီအရာလုံဆောင်မှုကမပြတ်ပါကျွန်တော်မြေပြင်မှာရောက်နေလားရောက်နေတာတဘာဝစစ်လာမစစ်လာတော့မသိဘူးမှာကြက်တောင်မှတော်နေကရင်ပြည်နယ်မှာရှိနေတဲ့ဖာဒီတို့ကဘလောက်တိအသိမှုလဲဆိုလို့ရှိရင်စကားဆာနဲ့ပတ်သက်လာရင်ပြတ်သားတယ်တရိษံတွေနဲ့ပတ်သက်လာလို့ရှိရင်အကျဉ်းနာမြစ်တာတရားရှိတယ်ရှည်တန်းဒီတရိษံတွေမွေးလာတာကိုပဲကြည့်လိုက်ပါသူတို့ကစကားဆာနဲ့ပတ်သက်လာလို့ရှိရင်အရန်ပြတ်သားတယ်နော်စော်အားမှလှော်အားမှတီးရမှာတရိษံတွေနဲ့ပတ်သက်လာလို့ရှိရင်အရန်အသိမှုလဲခြေတန်းစကန်းနေဒီတရိษံလေးတွေကသာတော့တည်တည်ချာချာမွေးတာအကြက်တွန်တန်နေအဲအကြောင်းကြားနေရတာပြောပါတယ်အဲ့တော့ညောင်ဒီမှာဖြစ်တဲ့တိုက်ပွဲရဲ့အမျိုးသားကဟိုအပွင့်လေဆုံးပြောရမယ်ဆိုပြီးပြီးတော့မှဖြစ်တဲ့တိုက်ပွဲအမျိုးသားဖြစ်တယ်မပြစ်ခင်ကတည်းကကျွန်တော်တို့ကြိုသိတယ်နော်ဘာကြောင့်လဲဆိုတော့ထိုင်းမှာ NUG နဲ့အလွတ်အတန်းဆွေးနွေးပွဲတစ်ခုကျင်းပတယ်အဲ့ဒီကတည်းကကျွန်တော်တို့ကသိနေပြီနော်အဲ့ကတည်းကသိနေပြီနော်အဲ့မှာထိုင်းနိုင်ငံသားရဲ့ဝန်ကြီးကထိုင်းနိုင်ငံမှာ NUG အလွတ်တန်းတွေ့တဲ့ပွဲတစ်ခုနဲ့ပတ်သက်ပြီးတော့မှလုပ်တဲ့အခါထိုင်းနိုင်ငံသားကြီးထိုင်းနိုင်ငံသားကြီးရောက်ပြီ။ဟာလာနဲ့အဆက်အသွယ်ရှိတဲ့ဝန်ကြီးပေါ့။နော်စကားဆာနဲ့အဆက်အသွယ်ရှိတဲ့ဝန်ကြီးကသူမလာဘူး။မေးခွန်းမပြောဘူး။နော်သူတို့တွေကကြတော့မအလာမရောက်လာနဲ့ဘာတိုင်မင်ထားကြသလဲဆိုတဲ့ကကြတော့မြောက်ရီမြောက်ရီနဲ့ပတ်သက်ပြမလှုပ်လို့ရှိရဲ့ဒီဘက်မှာစစ်ပေးရှောင်နေရတယ်သူတို့လုံမယ်ပေါ့။အဲ့လိုမျိုးပြီးတော့အဲ့ဒါအဲ့ဒီကိစ္စတွေလုံမယ်ဆိုတော့သူတို့ကလှုပ်တယ်။တကယ်အမှန်တမ်းပြောရမယ်ဆိုသူကနိုင်ငံတကာကိုသူကလိန်ချင်တာညာချင်တာတကယ်တော့ဒီကိစ္စတွေအားလုံးကိုအနောက်ကနေပြီးတော့မှလှုပ်ခိုင်းတာကဒါကျွန်တော်တို့ဒီအမေရိကန်အဖွဲ့တွေလည်းပါတယ်နော်အဲ့ဒါတွေကိုသူတို့ကလက်တလုံးကြားလှဲ့နေတယ်သဘောပေါက်လားမသိဘူးလက်တလုံးကြားလှဲ့နေတယ်တကယ်တကယ်စစ်ပေးရှောင်တွေကိုကူညီခိုင်းတာကလာခဲ့ပါလားကော့ကရိတ်မှာရွာတွေမှာရှိနေတဲ့စစ်ပေးရှောင်တွေလာကူညီလေလာကူညီလေအဲ့ဒီဒီဆင်းလာလေအဲ့ဒီဒီဆင်းလာလေပြီးတော့မှတကယ်ကရင်ပြည်နယ်မှာကျွန်တော်တို့ဟိုးတက်မှ၄ဘက်မှာတကယ်ဒုက္ခရောက်နေတဲ့အဖွဲ့တွေရွာသူရွာသားတွေအများကြီးရှိတယ်နောက်ဒီကျွန်တော်တို့တနင်္လာနေ့တိုင်းတစ်ခွေပတ်မှာပေါ့နော်ဒုက္ခရောက်နေတဲ့ခွေအဲ့ဒီຢာတွေကိုလာကူညီကြလေဆင်းလာကြလေမဆင်းလာဘူးသူတို့လှုပ်ရှားတဲ့ခွေကအဲ့ဒီမြောက်ဒီအမတ်တဲ့တနာနာမှာစောချစ်သူတို့အဖွဲ့တွေနဲ့လက်ပေါင်းချင်းတွေရိုက်ပြီးအဲ့ဒီနားမှာပဲသူတို့ကဘာကြီးကိုလှည့်စားဖို့ညမာပြည်ကြီးကိုလှည့်စားဖို့နောက်ကရင်ပြည်သူပြည်သားတွေကိုလူမျိုးအချင်းချင်းလှည့်စားဖို့အဲ့ဒီအကွက်ပဲသူတို့လှုပ်တယ်အဲ့ဒီအနေထားပဲသူတို့လှုပ်တယ်အကိုကြီးကဘာသူလဲမသိမှန်တာပြည်သူဘတ်တော်သားမရနော်အကိုကြီးကဘယ်သူလဲပြမသိမှတ်တာပြည်သူဘတ်တော်သားကျွန်တော်တို့ရောက်နေတာတွေဒီပြည်သူအတွက်ဖြစ်တယ်ကျွန်တော်တို့ရောက်နေတာဒီပြည်သူလူထုအတွက်အမှန်တရားပေါ်ပေါက်ဖို့အတွက်ပဲဖြစ်တယ်ဒီလိုနေရာတွေကအပွင့်လင်ဆုံးပြောရမယ်ဆိုလို့ရှိရင်သတင်းမီဒီယာတချို့တော့မလာကြဘူးနော်မလာကြဘူးမလာရဲကြတာလဲပါတာပေါ့နော်ဟိုတော်တော်များများတော့အတန့်အန္တရာယ်တော့ကိုအများကြီးစကားပြောကြတာတွေရှိတဲ့အတွက်ကြောင့်တချို့ကြတော့လည်းမလာနိုင်တာတွေလည်းရှိတယ်။မလာနိုင်လည်းကိစ္စမရှိဘူးကျွန်တော်တို့ပြောတယ်။ဒါအပွင့်လေးဆိုပြောတာကျွန်တော်တို့ကမလာနိုင်လည်းကိစ္စမရှိဘူးကျွန်တော်တို့ပြောမယ်။ဘာလို့ဆိုတော့ဒီအမှန်တရားကိုကျွန်တော်တို့မြေပြင်မှာရှိနေတဲ့အမှန်တရားကိုဖော်ထုတ်ရမယ်တာဝန်ကကျွန်တော်တို့ပြည်သူ့ဘက်တော်သားတွေရဲ့တာဝန်ပဲ။အဲ့ဒါအကြောင်းမလို့မြောက်ရီမှာဖြစ်တဲ့တိုက်ပွဲကကျူတင်ပြင်ဆင်ပြီးမှဖြစ်တာ။ကျူတင်ပြင်ဆင်ပြီးမှဖြစ်တဲ့တိုက်ပွဲက
တိုက်ပွဲအစ်စ်မဟုတ်ဘူးသဘောပေါက်လားကျိုးတင်ပြင်ဆင်ပြီးမှဖြစ်တဲ့တိုက်ပွဲကဘာလဲတိုက်ပွဲအစ်စ်မဟုတ်ဘူးတိုက်ပွဲအစ်စ်ကညလားကလာဖောင်းလိုက်ဖောင်းလိုက်ကြိတ်ချလိုက်ကြီးကျင်လာကြီးကော့ဂရိတ်ကော့ဂရိတ်မှာလာကြီးကော့ဂရိတ်မှာအပူပူချောတတ်တို့တိုက်နေတဲ့တိုက်ပွဲအမျိုးသားတွေလာကြီးအဲ့ဒါအစ်စ်ကြီးတွေအလန်းကြီးတွေနော်အလန်းကြီးတွေအကိုအခုပဲရောက်နေလေတဲ့အကိုအခုပဲရောက်နေလေတဲ့နင့်ရဲ့အိမ်ရောက်နေလေနေတို့အိမ်မှာငါရှိတယ်အဲ့လိုပဲပြောတော့ပါပဲအဲ့တော့ကော့တိုက်ပွဲအစ်စ်တွေကိုကြည့်ချင်းလာကြည့်အဖို့ဘူကျော်တတ်တို့ဘူကျော်တတ်တို့တိုက်တဲ့တိုက်ပွဲအမျိုးသားတွေလာကြည့်ရှယ်တွေစကားစားကိုလမ်းကြောင်းဖြတ်ပြီးတဲ့ကိစ္စတွေအရင်လာလိုက်အဲ့ဒါအလန်းကြီးတွေနောက်ပြီးလို့ရှိရင်လူငယ်တွေနဲ့အတူတူနေတယ် PDF တွေနဲ့လည်းအတူတူရှိတယ်တော်လိုင်းဘတ်တော်သူဘတ်တော်သားပူပေါင်းမဟာမိတ်အဖွဲ့တွေနဲ့လည်းအတူတူရှိတယ်နော်အဲ့ဒါမျိုးအဲ့ဒါမျိုးအဲ့တော့အဲ့မှာလာကြည့်အဲ့တော့ DKPA မှာနှစ်ဖွဲ့ရှိတယ်။ပြည်သူ့ဘက်တော်သားဘက်ကိုယက်တည်တဲ့အဖွဲ့ရှိတယ်။စကားစားကိုဒလန်လုတ်ပြီးနေတဲ့ DKPA တစ်ဖွဲ့ရှိတယ်။စကားစားကိုဒလန်လုတ်ပြီးနေတဲ့ DKPA အတန်တိတ်မဖောက်ဘူး။တိတ်တိတ်ကလေးနေတယ်။ဒလန်ဆိုတဲ့အမျိုးတွေကဒလန်ဆိုတဲ့လုတ်ဘက်တွေကတိတ်တိတ်ကလေးနေကြတယ်။သဘောပေါက်လားမသိဘူး။အဲ့ဒါမျိုးလေ။အဲ့တော့တချို့တော့ကိစ္စတွေကနောက်ပိုင်းကြလို့ရှိရင်အလွာလိုက်အလွာလိုက်ကျွန်တော်တို့တွေဒီနောက်ပိုင်းကျရင်တော့အဲ့ဒါလေးတွေကျွန်တော်တို့စပီအောင်လုပ်ပြီးပါတော့အခုလောလောဆယ်ကတော့မြောက်ရီမြို့မှာဖြစ်တဲ့တိုက်ပွဲအမျိုးသားကျိုတင်ပြင်ဆင်ပြီးမှဖြစ်တဲ့တိုက်ပွဲအမျိုးသားဖြစ်တယ်ကျိုတင်ညှိပြီးတော့မှလုပ်တဲ့တိုက်ပွဲအမျိုးသားဖြစ်တယ်နောက်နေဆက်ရေးရနဲ့ပတ်သက်ပြီးမှညှိကြတယ်စီးပွားရေးတိုက်ပွဲလို့ပြောလို့လည်းရတယ်နောက်စီးပွားရေးတိုက်ပွဲအဲ့ဒါမျိုးဒါပေမဲ့ကျွန်တော်ပြောပြမယ်မြောက်ရီမြို့ဒီကရင်ပြည်နယ်မဟုတ်ဘူးလားပြဿနာရှင်းလွယ်လွယ်လေးပဲမြောက်ရီမြို့ဒီကရင်ပြည်နယ်မဟုတ်ဘူးလားရှုပ်ရုပ်ရဲ့ဖြစ်တဲ့အရာကိစ္စတွေအားလုံးကရင်ပြည်သူပိုင်းသိမ်းလိုက်ဖို့ပဲလိုတာဘာမှဟိုမှာမဖြစ်နဲ့အခုမြောက်ရီမှာရွှေကုတ်ကုတ်ကိစ္စတွေကိုရုကာယာဖြစ်နေကရင်ပြည်သူပိုင်းသိမ်းလိုက် KNU ကဦးဆောင်ပြီးကရင်ပြည်သူပိုင်းသိမ်းလိုက်စောချစ်သူဝေးလဲလဲကြောင်းလဲလဲဝေးလဲလဲကြောင်းလဲလဲဝေးလဲလဲကြောင်းလဲလဲဖြစ်နေလို့ရှိရွှေကုတ်ကုတ်ကိစ္စကရင်ပြည်သူပိုင်းအကုန်သိမ်းလိုက်အကုန်သိမ်းလိုက်သိဘာမှလာပြီးတော့မှဟိုဟိုအပွင့်လေဆုံးပြောမယ်ဆိုဘာမှစင်ကြီးစင်ချက်လေးပြီးစရာမလိုဘူးဘာဖြစ်လဲဆိုရွှေကုတ်ကူဒီလောင်းကစားလုပ်တဲ့နေရာဖြစ်တယ် education center လည်းမဟုတ်ဘူးနိုင်ငံတကာဆက်သွယ်ရေးယူနယ်မဟုတ်ဘူးသူဒီငွေဝဲခဝါချတဲ့နေရာဖြစ်တယ်เนาะငွေဝဲခဝါချတဲ့နေရာဖြစ်တယ်เนาะအဲ့ဒီအရှာအုပ်စုတစိုးကလာပြီးအဲ့မှာငွေဝဲခဝါချတယ်လောင်းကစားလာလုပ်တယ်ပြောကြတယ်မြူးကြတယ်ရှင်ကြတယ်ဒါနဲ့ပဲအဲ့ဒီနေရာမှာပတ်စံထိုင်စားနေကြတယ်နော်အဲ့လောင်းကစားလုတ်တဲ့နေရာကြတော့အထူးဟိုအထူးလုံကြုံကြီးတွေရှယ်ချပေးထားတာအဲ့လောင်းကစားလုတ်တဲ့နေရာကိုမထိခိုက်အောင်လို့လုံကြုံကြီးရှယ်ချပေးထားတာအဲ့ Facebook ကိုမှ Facebook ကိုကောက်ွယ်ဖို့အတွက်တနက်ပြည့်တင်တဲ့ကိစ္စတွေဆိုရှယ်လုတ်ပေးထားတာနော်လောင်းကစားကိစ္စလုံးဝမဲ့အပိုင်းနေငွေမဲ့ခဝါချတဲ့လုံးဝမဲ့အပိုင်းနေဆိုသူကရှယ်ကိုတနက်ပြည့်တင်တဲ့နေ့တီချပေးထားတယ်ဒီကြလုံကြုံရေးတွေကိုရှယ်ပေးထားတယ်နော်ဒါတွေကြတော့သူတွေကအဲ့ဒီအတွက်တွေကြတော့အကုန်လုံးလို့တယ်ကရင်ပြည်နယ်လုံကြုံရေးအတွက်ကြတော့ချုံမှန်မှန်ကကရင်ပြည်နယ်လုံကြုံရေးကရင်ပြည်နယ်ပြည်သူလူထုရဲ့ဘဝတွေလုံကြုံရေးအတွက်ဆိုလို့ရှိရင်ချုံမှန်မှန်ကကရင်ပြည်သူလူထုအတွက်ဆိုလို့ရှိရင်စစ်ပေးဆောင်စခန်းမဲဒီကောင်တွေကဗန်းပြစောက်ပြီးတော့မှအဲ့ဒါနဲ့ပဲကရင်ပြည်သူလူထုကရင်ပြည်နယ်မှာလာရောက်နေထိုင်ကြတဲ့လူတွေကိုအဲ့ဒါနဲ့ပဲသူတို့ကနှစ်သိမ့်ဘလို့လဲအဆင်မပြေဘူးအဲ့ဒါကိုပြောတာเนาะအဲ့ဒါကိုပြောတာအဲ့တော့လှုပ်ကြံပြီးတော့ခင်ဗျားတို့အဲ့ဒါကြောင့်အဲ့နားလေးမှာသတင်းယူနေကြတဲ့ VOE အဖွဲ့တွေလည်းရှိတယ်เนาะကျွန်တော်ကလေနိုင်နိုင်ချွတ်ချွတ်ယူပြီးနိုင်နိုင်ချွတ်ချွတ်သတင်းကိုပြောပါအမှန်တရားကိုညှိနှီးပြောအကျွတ်တော့သတင်းဌာနတွေဖုံးနေတဲ့သတင်းတွေကိုเนาะဖုံးနေတယ်အဲ့တော့ VOE သတင်းဌာနတွေလည်း Concrete ကိုဆင်းလာပါကျန်တဲ့တင်းနာနိုင်လေမြေပြင်လိုက်တွေကိုဆင်းလာပါအကုန်လုံးဆင်းလာပြီးတော့မှအကုန်လုံးအမှန်တရားတွေကိုဖော်ပြဖို့အတွက်ပါတော့လိုအပ်တယ်အဲ့ဒါဆိုရင်တဲတဲကွက်ကွက်ဖြစ်သွားမယ်အခုဒီမြောက်ပြည်မှာဖြစ်တဲ့တိုက်ပွဲအမျိုးသားကနေဆက်ရေးရစီဝိုင်းဇုံအနေနဲ့တိုက်ပွဲဖြစ်တာစကားစာကိုစကားစာကိုအしょပေးစရာဘာအကြောင်းမှမရှိဘူးတော့စကားစာကိုအしょပေးပြီးပေါင်းမဲ့အဖွဲ့ကလည်းတတ်တတ်ကိုရှိသေးတာစကားစာသည်နိုင်ငံရေးစီဝိုင်းရေးမှာ
ပါဝင်စုဖွဲ့ခြင်းလုံးဝလုပ်လို့မရဘူးအဲ့ဒါတတ်သိပဲတတ်သိပဲစကားစသည်ဒီကရင်ပြည်နယ်အရေးမှာဒီမြောက်ပြည်အရေးမှာဝင်ရောက်စုဖွဲ့ခြင်းလုံးဝလုပ်လို့မရဘူးအဲ့ဒါကြောင့်သူနဲ့ပတ်သက်တဲ့အရာကိုပြစ်ပြစ်သားသားစကားစကိုလည်းကျွန်တော်တို့ကအဲ့လိုမျိုးကင်ထားမှာဖြစ်တယ်လို့စောချစ်သူကိုလည်းကင်းမှာရှိနေတဲ့တော်လိုင်းအဖွဲသူအဖွဲသားကင်းရဲ့အမျိုးသားတော်လိုင်းအဖွဲသားတွေနဲ့မပေါင်းဘူးဆိုလို့ရှိရင်ကင်းပြည်နယ်မှာရှိနေတဲ့တော်လိုင်းအဖွဲသူအဖွဲသားတွေနဲ့မပေါင်းဘူးဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့ဒီရွှေကုတ်ကူတို့ပိုင်ဆိုင်မှုတွေဟိုတယ်တွေသူနဲ့ပတ်သက်တဲ့အကောလုံးချမ်းသာကြောဝမှုတွေအားလုံးကင်းပြည်သူပိုင်ဖြစ်အကုန်ပြန်သိမ်းပြန်ရမှာဖြစ်တယ်ပြန်သိမ်းပြန်ရမှာဖြစ်နော်ပြန်သိမ်းလိုက်ရမှာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကင်းပြည်နယ်ကမြေကြီးကိုကရင်ပြည်သူလူထုအတွက်အမှန်တရားအတွက်မတုံးလို့ဖြစ်မတုံးလို့ဖြစ်အဲ့ဒီကိစ္စကိုကြိုက်တွေ့တဲ့အခါမှာရှင်းတဲ့အခါမှာဒီပုံစံအတိုင်းလေးပဲကျွန်တော်တို့ကရှင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီအတိုင်းပဲနော်အခုဆိုလို့ရှင်မြောက်ဒီမှာတိုက်ပွဲဖြစ်တယ်မပြည့်ကင်ကလေးကမပြည့်ကင်ကလေးကဘာလုပ်တာလဲစစ်ပေးဆောင်စကန်းသူအချုပ်တင်ဟိုဘက်မှာညှိပြီးတော့မှဆောက်ထားပြီးသွားပြီနော်စောချစ်သူနဲ့လည်းညှိပြီးသွားပြီးအကောလုံးညှိပြီးသွားမှအဲ့ဒီနာစင်ပေးချောင်းလေးရုပ်တည်ကျွန်တော်တယောက်မှအထင်မကြီးဘူးတကယ်ပြောတာဘာဖြစ်လို့လဲတလားတကယ်ဒုက္ခရောက်လို့တကယ်ကိုစစ်ပြေးရတဲ့လူမျိုးထားရောက်ရှင်မြမာတွေကိုယ်တိုင်ညီပြင်းနေစင်ကူညီတာဖြစ်တဲ့အတွက်ကြောင့်စစ်ပေးချောင်းအစ်စ်ကဘလို့စစ်ပေးချောင်းအတုကဘလို့အဲ့လိုကွဲကွဲပြားပြားခွဲတတ်တယ်အခုမြောက်ဒီမှာစစ်ပေးချောင်းတဲ့သူတွေအားလုံးကစောချစ်သူရဲ့တချို့တွေအများကြီးပဲအဲ့ထဲမှာ VGF တချို့တွေအများကြီးပဲအဲ့အရာတွေကိုဓာတ်ပုံတွေရိုက်မီဒီယာတွေဇွတ်တင်ပုံမှတင်ဒီမှတင်မီဒီယာတွေကလည်းအဲ့အရာတွေကိုအသေလို့ကျွန်တော်တို့အဲ့နာမှာအဲ့ဒီနာတဝက်ကဒလန်သရှူတွေအကုန်လှုပ်ရှားကင်ဆာအကုန်အကောင်းဆုံးသောနေရာတစ်ခုဖြစ်နေတာညွန်စရာတိတ်ကောင်ကျွန်တော်တို့မနေ့ကတော့မြောက်ရီနဲ့ပတ်သက်ပြီးတော့မှတိုက်ပွဲဖြစ်နေတယ်ဆိုပြီးတော့မှဗီဒီယိုခေါ်ပြတယ်တစ်ချက်ပဲထောက်ပေးလိုက်တယ်မြန်မာပတ်ချမ်းမှာအမတ်တက်တရားရှိတယ်မြန်မာပတ်ချံအမတ်တက်တရားမြန်မာပတ်ချံမှာအမတ်နဲ့တရားအဲ့ဒီမှာကရင်ပြည်နယ်ကော်တူလေးအလံတရားဝင်နှွင့်ထူပြီးအမငါတို့ဗီဒီယိုခေါ်ပါလို့ကရင်ပြည်နယ်မှာရှိနေတဲ့ PDF ပူပေါင်းအလံနေအဲ့ဒီမှာအဲ့ဒီတရားရောက်တလျှောက်မှာတရားဝင်နှွင့်ထူမှာခေါ်ပါမင်းတို့ကတိုက်ဝဲပလောက်ဝဲဖြစ်မခေါ်နဲ့လို့ခေါ်နဲ့လို့မနေ့ကအဲ့ဒီဘက်မှာလူမဲ့ဆေးဖို့တောင်မှကျွန်တော်တို့ကမြေပြင်မှာရှိနေတဲ့စကန်တစ်ခုမှာဒီကျွန်တော်တို့စစ်ပေးရှောင်လာတဲ့ကလေးတွေကစကားဆရဲ့စစ်မှုမထမ်းမနေရရှောင်လာတဲ့ကလေးတွေအတွက်သူတို့ရဲ့ရေအိမ်သုံးမှုအတွက်အိမ်သာပဲကျွန်တော်တို့စောက်လုပ်ထူပြန်လိုက်တယ်။မနေ့ကနှလုံးလူတယ်။လူပေးလိုက်တယ်။ကိုဘက်ကမလူတော့ဘူး။အဲ့ဒီမြောက်ဒီဘက်ကဘာဖြစ်လို့လဲဆိုတဲ့အခါကျတော့မြောက်ဒီကဂျင်းတဲ့နေတဲ့ဟာကြီးကျွန်တော်ဘာသွားလူမလဲ။ဒဏ်ရန်ရတဲ့ဘာညာဒီပိုင်းလမ်းမအော်နဲ့လူဘူး။ဘာဖြစ်လို့လဲဆိုတော့ဂျင်းဖြစ်လို့အမှန်ဆိုတာပြောရတယ်ဒါ88မဟုတ်ဘူးရှိုးဝါရောင်တော်လိုင်းမဟုတ်ဘူး generation z ခင်ဗျားတို့ရဲ့အုံနောက်တွေထဲမှာအမှန်တရားတွေတိတ်မပြောမှလည်းအမှန်တရားတွေတိတ်မပြောမှလည်းဗဇက်လာမပိနဲ့အာနာရှင်ခင်မဟုတ်ဘူးပြည်သူအုပ်ချုပ်တဲ့ခင်ပြည်သူကဘယင်လိုနေရမယ့်ခင်ပြည်သူလူထုကဘယင်လိုစဉ်းစားရမယ့်ခင်ပြည်သူလူထုကဘယင်တယောက်လိုဆုံးဖြတ်ချက်ချရလိမ့်မယ့်ခင်ခင်အနေထားကိုပြန်စဉ်းစားဘာလဲအမှန်တရားသိပြောကျွန်တော်တို့အခုဒီအကြောင်းအရာပြောတာကင်းပြည်နယ်မှာရှိနေတဲ့ကင်းအမျိုးသားကာကွယ်တိုင်းတပ်ဖွဲ့အလုံးတို့အကျိုးရှိတယ်ကင်းပြည်နယ်ကိုကျွန်တော်တို့ပုံကန်နေတဲ့စကလုံးတစ်လုံးမှမပါဘူးမိုင်းတို့ဝင်လာပြောလိမ့်မယ်မိုင်းတို့အဖွဲ့အစည်းကဝင်လာပြောလိမ့်မယ်လာထောက်လိမ့်မယ်အဲ့ဒီအတွက်လည်းကျွန်တော်တို့ကတကားဖွင့်လာပြီးသားဘာကြောက်နေတာလဲဘာလန့်နေတာလဲခင်ဗျားတို့ပြန်နွေဦးတော်လိုင်းမှာအသက်ပေးခဲ့တဲ့ကလေးတွေမှာအာမနာအခုဒီကြောက်နေတော့တချို့ကအခုဒီလန့်နေတော့ကျွန်တော်တို့ဒီအကြောင်းပြောနေဆိုတာကရင်ပြည်နယ်ဒီကော်တူလေးဖက်ဒရယ်ပြည်နယ်အဖြစ်လွတ်လွတ်ချွတ်ချွတ်နဲ့ကျွန်တော်တို့တွေဒီအွန်လိုင်းနေလွင့်ထူနိုင်မှုတော့ကျွန်တော်တို့ပြောနေတာတပတ်ပေါက်လားကရင်လူတွေလည်းကျွန်တော်တို့ပြောနေတဲ့ရတဲ့အကျိုးရှိတယ်တော်ကရင်ပြည်နယ်မှာရှိနေတဲ့တော်လိုင်းအဖွဲ့စီအားလုံးကလည်းအကျိုးရှိတယ်အရှင်းမှာတိုက်ပွဲဝင်နေတဲ့ညီငယ်တွေအတွက်လည်းအကျိုးရှိတယ်။တိုက်ပွဲအမျိုးအစားစကျွန်တော်တို့တွေကအကုန်လုံးခွဲသွားပဲ။ဒါစိတ်ကူးရင်ဆန်တာမဟုတ်ဘူး။မင်းအဖေကမြေပြင်မှာငါစိတ်မကူးဘူး။ငါစိတ်ကူးရင်တော့ဘဝမဟုတ်ဘူး။
ငါတို့ထိုင်းရောက်ရှင်မြန်မာနေစိတ်ကူးရင်နဲ့ဘဝမကြိုက်ဘူးမြေပြင်မဲသွားတယ်ငါတို့ထိုင်းရောက်ရှင်မြန်မာနေမြေပြင်မှာပဲရှိတယ်တိုက်ပွဲမှာပဲရှိတယ်တဘာပေါလားထိုင်းရောက်ရှင်မြန်မာတွေစင်ကာပူရောက်ရှင်မြန်မာတွေမလေးရှားရောက်ရှင်မြန်မာတွေမြေပြင်မှာရှိတယ်နိုင်ငံတကာရောက်ရှင်မြန်မာတွေမြေပြင်မှာရှိတယ်တဘာပေါလားအဲ့တော့မြေပြင်မှာမြေပြင်အကောလုံးသွားပေါင်းတယ်ပြီးတော်ဝင်တာအကောလုံးကအဲ့လိုအကောလုံးသွားပေါင်းတယ်အကမရီတွေဒိန်းပေါင်းမှုတော့မစင်စားနဲ့အဲ့တော့ဘယ်ဟာကဘယ်ဟာဘယ်ဟာကဘယ်ဟာဆိုတော့ကျွန်တော်တို့အကောလုံးရှင်းပြလို့ရတယ်ခင်ဗျားတို့အခု online မှာသူ့ရောဖြစ်နေတဲ့ကိစ္စတွေကဆိုကျွန်တော်တို့ရှင်းပြလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ကဘာအုံနောက်ထဲလဲဆိုတဲ့အခါကျတော့စက္ကစစခန်းတိမ်မှုနံပါတ်1ပဲ။မြေပြင်မှာကြိုက်တလောက်ပြဿနာတွေ။ကြိုက်တလောက်ပြဿနာတွေ။စက္ကစစခန်းတိမ်မှုအတွက်ကိုပဲဖြစ်ရ။အဲ့ဒီအတွက်ပဲ။ပြဿနာအချင်းချင်းပြဿနာတက်သလား။အချင်းချင်းပြဿနာညှိလို့မရဘူးလား။စက္ကစစခန်းကိုပြီးအောင်သိ။စက်သိန်းတော့ပြီးမှကျန်တဲ့ပြဿနာတွေကိုကျွန်တော်တို့ကရှင်းလို့ရမရှင်းလို့ရတဲ့ပြဿနာဆိုတော့မရှိဘူးပြဿနာဆိုတော့မျိုးတူစုလုံးလိုက်လွယ်လွယ်လေးညောဒီပြဿနာဒီလိုရှိတယ်အခုမျိုးရီမျိုးနဲ့ပတ်သက်တဲ့ဟာကျွန်တော်တို့အမှန်တရားချပြလိုက်တယ်ကျူညိပြီးမှဖြစ်တဲ့ပြဿနာမျိုးစားဖြစ်တယ်ကျွန်တော်တို့ကဘာကြောင့်လဲရည်ပြင်းမှာတကယ်တိုက်ပွဲတိုက်နေတဲ့အဖွဲအစည်းတွေကစစ်ဘေးရှောင်အစစ်ကြီးတွေကိုကျွန်တော်တို့ပြထားတာဒါတွေကတကယ်ဒုက္ခရောက်တဲ့လူတွေပါဒါတွေကဒီပါသူလောသားတွေကတကယ်ဒုက္ခရောက်တဲ့လူတွေပါဒါတွေကတကယ်ပါအဲ့ဒီမြောက်ရီနားမှာရှိနေတဲ့ဒုက္ခတွေတွေကတကြံတုံးကဒွန့်ကြတဲ့အဖွဲတွေနင်းလားလားဒွန့်တာဒွန့်တာမှဒွန့်တလားမမီးနဲ့နော်ဒီရိတ်မှလာပါနားပါဘုံလုံးရွေပေါ်တွေစားကြအမလီတကြံတုံးကအသေးဒွန့်ပြီးမှအခုကြမှာအထုတ်ဆွဲပြီးဟိုဘက်ပြေးတာအဲ့ဒါဘာလဲအဲ့ဒါဘာလဲအဲ့ဒီအကွက်တရားဘာလဲကျွန်တော်တို့ကဗီဒီယိုရိုက်ထားတာနော်ခင်ဗျားတို့ကိုရေးလဲကျွန်းပါခင်ဗျားတို့ကဲထားတဲ့ဗီဒီယိုတွေကျွန်တော်တို့မှရှိတယ်ခင်ဗျားတို့နှံ့ထားတဲ့ဗီဒီယိုတွေကျွန်တော်တို့အကုန်ညိုက်တာပြီးသားအကုန်မတန်းတင်တာပြီးသားနော်အဲ့တော့အကုန်လုံးအဲ့ဒီနားလေးမှာခင်ဗျားတို့တွေဒီတကြံတော့ကလေဒွန့်တာကျွန်တော်ဆိုယွန်းသလားမမေ့နဲ့ဩငါတို့မျိုးကလူတွေကမြေပြင်ကိုဆင်းလာတယ်ငါတို့မြေပြင်မှာရှိနေတဲ့လူတွေအတွက်ကိုဆင်းလာတယ်မင်းတို့ကြတော့မြောက်ပြည်မျိုးအိုက်ကန်းတာအဒီတောင်ရင်ကန်းတာအဖွဲတွေကြတော့ဒွန့်လို့မပြီးဘူးပြောလို့မပြီးဘူးပြီးလို့ရှင်စကားစနဲ့ပတ်သက်တဲ့ကားတွေရန်ကုန်ဒစိတ်တချို့ကားတွေဆို MD1 ဒစိတ်တွေပါတယ်မဲဆောက်ဘက်ကိုဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့เนาะအမတ်တက်တရားနေဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်နဲ့အဲ့ဒီကလေးကကျွန်တော်တို့တွေကသဘောပေါက်တယ်အဲ့ဒီကလေးကကျွန်တော်တို့ရဲ့သဘောပေါက်တယ်ဟုတ်တယ်အဲ့ဒါငါတို့စောက်ချောင်းပြည်သူအုပ်ချုပ်တဲ့ခက်ပြည်သူလူလူအမှန်တရားကိုဖော်တဲ့ခက်ခေကိုကပြည်သူလူထုအမှန်တရားဖော်ရခဲ့မင်းတို့နောက်ဆိုလို့ရှင်ပြည်သူလူထုပြောတဲ့အရာတွေကိုမင်းတို့စက်သိမ်းထားစေရမယ်မင်းတို့အခုပြည်သူလူထုပြောတဲ့အခါမှာပြည်သူလူထုအမှန်တရားကိုရပ်တည်ပြီးပြောတဲ့အခါမှာမင်းတို့စစ်ခွေးတွေရဲ့စင်လဲကောက်ချစ်မှုတွေအားလုံးကလေထဲလွင့်သွားတာပဲဘယ်မှလဲအမှန်တရားဟင်အမှန်တရားမဆိုင်ဘူးလက်တွေ့မြေပြင်မှာဖင်ခံနေရတာမင်းတို့အောက်ခြေကစစ်သားတွေရှင်းတယ်နော်လက်တွေ့မြေပြင်မှာဖင်ခံနေရတာမင်းတို့အောက်ခြေစစ်သားတွေလက်တွေ့မြေပြင်မှာဖင်ခံနေရတာဒီမင်းတို့ဆဲလို့ငါပြောပြန်ဆဲလိုက်တာနော်ဘရော့ဘရော့လက်တွေ့မြေပြင်မှာဖင်ခံနေရတာဒီမင်းတို့စကားစအောက်ခြေစစ်သားတွေဟိုဘလို့လဲနေစမ်းပါလေမင်းတို့ခရုတ်ချင်းတူးပြီးနေလို့မရတော့ဘူးထိုင်းဘက်ကိုအရေးဝပတ်ပြီးရတာလေလာကြည့်လိုက်လက်တွေ့မြေပြင်မှာဖင်ခံရတာမင်းတို့စကားစစ်သားတွေမအားလာလဲမကူနိုင်ဘူးပြင်းပြင်းနဲ့အဖွဲစည်းလဲလောကမကူတော့ဘူးဘာဖြစ်လို့လဲအလံဖြူအတူထောင်လို့အလံဖြူကိုချင်းထည့်ပြီးထောင်လို့ပြင်းပြင်းနဲ့အဖွဲစည်းလဲမကူဘူးနော်ထိုင်းဘက်ကိုလဲလာမလားဆိုထိုင်းဘက်ကလဲကြည့်လိုက်တဲ့ခါကျတော့စစ်ပေးဆောင်အစ်စ်လဲမဟုတ်ဘူးထိုင်းဘက်ကလဲမကူဘူးအဲ့တော့မင်းတို့အဲ့နာမှာမင်းတို့ဖြစ်ချင်ရတယ်ပြက်လုံးချင်လို့အဲ့တော့လက်တွေ့မြေပြင်မှာခင်ခံရတာဒီမင်းတို့စကားစရှင်းဆက်ကြည့်စရာမလိုဘူးလက်ရှိတည်နေတာကိုပဲကြည့်ရှင်းဆက်ကြည့်စရာမလိုဘူးလက်ရှိတည်နေတာမင်းတို့စကားစအောက်ခြေကကောင်းနေနော်ဝရမ်းပြင်းနဲ့ရိုးမစင်းနဲ့အဖွဲပေါင်းမွေးထားတဲ့ကောင်းနေကမြေပြင်မှာတည်နေတာရှင်းလားမင်းတို့အခုတည်တယ်ကင်းပြင်းနဲ့မှလာတည်တယ်ကင်းပြင်းနဲ့မင်းတို့မြေမဟုတ်ဘူး
ကင်းပြည်နဲ့မင်းတို့မြင်မဟုတ်ဘူးကင်းပြည်နဲ့မင်းတို့အုပ်ဆိုးတဲ့နယ်မြင်မဟုတ်ဘူးကင်းရင်ပြည်ကိုကင်းရင်ပြည်သူလူထုကအုပ်ဆိုးတဲ့နယ်ပြည်ကင်းရင်အမျိုးသားကာကွယ်ရင်းတရင်တပ်ဖွဲ့တွေတိုက်ပွဲဝင်နေတဲ့သူတွေကအမှန်တရားဘက်မှာတိုက်နေတာဒါငါတို့ထောက်ခံတယ်ဒါပေမဲ့ငါတို့ကင်းရင်မဟုတ်ဘူးဒါပေမဲ့ကင်းရင်လူမျိုးတိုက်တယ်တဲ့အရာကိုငါတို့ထောက်ခံတယ်ဘာကြောင့်တိုက်တာလဲကင်းရင်မြေကြီးမှာစကားစားတွေကြီးကျော့ထားတာလှိုင်းတန်းရမှာကျူးတဲတွေမင်းတို့တွေ့ဘူးလားအဲ့ဒီအတိုင်းပဲကရင်ပြည်နယ်မှာမင်းတို့စကားစားစခန်းတွေဒီကျူးနေတာသဘောပေါက်လားသဘောပေါက်လားသဘောပေါက်လားအဲ့ဒါကိုစဉ်းစားပြင်ကရင်ပြည်နယ်မှာမင်းတို့စခန်းလာဆောက်တဲ့အရာတွေလာကြည့်ငါပြအောင်မဲ့နောက်ကြရင်တစ်ခိုးထုတ်တယ်တစ်ခိုးထုတ်တယ်ကရင်ပြည်နယ်မှာမင်းတို့စကားစားတွေဒီစခန်းလာဆောက်တာဒီကရင်ပြည်နယ်အချိုးပြူမဟုတ်ဘူးကရင်ပြည်နယ်တစ်တေလာခိုးထုတ်တယ်ကင်းပြည်နယ်နဲ့ထိုင်းနဲ့ဂျာမန်ရှိနေတဲ့မောင်ခိုပစ္စည်းလုပ်ငန်းတွေမင်းတို့လာလုပ်တယ်ပြင်လူမောင်ခိုတွေမင်းတို့ကူးတယ်မင်းတို့လူလိုသူလိုအလုံးမလုပ်ဘူးအကောလုံးမင်းတို့စကားစားဘက်ကကောင်းတယ်တခိုးလုပ်ပဲလုပ်တယ်ဓာမြအလုပ်ပဲလုပ်တယ်နေမြေကျူးကျော်တဲ့အလုပ်ပဲလုပ်တယ်ဝါအောင်ပြောတာမဟုတ်ဘူးဒါပြည်သူအုပ်ချုပ်ရေးအဲ့ဒါကြောင့်မင်းတို့ကိုမင်းတို့မင်းအွန်လိုင်းကိုတိုင်ကမင်းတို့အောက်ချာကောင်းနေအသုံးလုံးပြန်သင်ရမယ်လို့ပြောတာပေါ့ရှင်းနေတော့မင်းအွန်လိုင်းကိုယ်တိုင်မင်းတို့ကိုပြောပြီးသားမတွေးခေါ်တက်မစင်စားတက်တဲ့မင်းတို့အောက်ချီရကောင်းနေအသုံးလုံးပြန်သင်ရင်နဲ့စာမတက်ပင်မတက်မင်းအွန်လိုင်းကိုယ်တိုင်မင်းတို့ပြောထားတာမင်းတို့အောက်ချီမှာစစ်တိုက်နေတဲ့ကောင်းနေမင်းတို့စစ်လော်ပြီးတွေစစ်ခွေးလော်ပြီးတွေအားလုံးမင်းအွန်လိုင်းကိုယ်တိုင်ပြောထားတာအသုံးလုံးပြန်သင်ရင်နဲ့အသုံးလုံးသင်ပြီးမှမင်းတို့ငါတို့ရဲ့ live တွေမှာ comment ပြန်လာရေးကြားလားရှင်းလားနောက်ပြီးတော့မှအတော်လုံးမတင်ချင်မင်းတို့အခုချက်ချင်းမြေပြင်ကိုလာခဲ့မြေပြင်မှာမင်းတို့နဲ့ငါတို့နဲ့ထိတ်တိုက်မျက်နှာချင်းဆိုင်တွေ့ပြီးရှင်းကြအောင်အဲ့ဒါမျိုးဆိုမင်းတို့မလာရတော့ဘူးနော်အဲ့ဒါဆိုလို့ချင်းအတော်လုံးမတင်ချင်မြေပြင်လာခဲ့လေမြေပြင်လာဖို့မင်းတို့လမ်းစေးရှိလားဟမ်မင်းတို့မြေပြင်လာဖို့အတွက်လမ်းစေးရှိလားဟမ်အေးလမ်းစေးမရှိဘူးမလားလာခဲ့မြေပြင်မှာရှင်းကျင်လာလာခဲ့မြေပြင်မှာမင်းတို့စစ်ခွေးစခန်းကြီးတွေကိုကြည်ပြီးတော့မှရှင်းကျင်လာလာခဲ့လမ်းစိတ်ထုတ်ပေးမယ်သဘောပေါက်လားမင်းတို့မှငါတို့ပြည်သူလူထုကမြေပြင်တိဒိုင်းရိုက်ဆင်းပြီးတော့မှရှင်းတာကွာမင်းတို့စစ်ခွေးလော်ဘီတွေကမလာရဲဘူးမင်းလာရဲမင်းတို့စစ်ခွေးလော်ဘီတွေမလာရဲအသေးကြောက်လာခဲ့ပါလားဒီမှာဒီကပလေမှာမင်းတို့တိုက်ပွဲပြင်းနေတယ်မင်းတို့စစ်ခွေးတွေလာခဲ့လေမလာရဲဘူးမလားအသေးကြောက်နော်မြောက်ရီတိုက်ပွဲလဲမင်းတို့မလာရဲဘူးအခုကတည်းမြေပြင်မှာပဲကွာတဲ့မင်းကကွယ်ရာကနေဟောင်းမနေပါနဲ့တဲ့မြေပြင်မှာပဲကွာဆိုလို့ရှိရင်ငါတို့လို့ဒဲပြောဘဲစခန်းလဲဘဲနေရာလဲဘဲတီနေရာလဲပြောငါတို့ဆိုအခုဒီမှာဒီကပလေမှာငါတို့ရှိတယ်ရှင်းရှင်းမဲ့ပြောင်းပြောင်းမဲ့ပြီးလို့ရှိရင်မြောက်ရီကိုလဲငါတို့တွေဒီဆင်းလို့ရတယ်ကော့ကရိတ်လည်းငါတို့တွေဒီဆင်းလို့ရတယ်ရှင်းရှင်းပဲပြည်သူဘက်တော်သားတွေဒီတခိုးလုပ်ဘယ်တော့မှမလုပ်ဘူးခိုးကြောင်ခိုးပဲမလုပ်ဘူးလက်ရုံးရင်နှလုံးရင်အကောလုံးအပြည့်ရှိပြီးသားသဘောပေါက်လားခိုးကြောင်ခိုးပဲအလုံးမလုပ်ရဘူးခိုးကြောင်ခိုးပဲစကားမပြောတတ်ဘူးဒါသည်အမှန်ဒီရသည်ဘလို့မှန်တာလဲညီပြင်းဒီဆင်းတယ်မင်းတို့စစ်ခွေးတွေဒီကရင်ပြည်နယ်မှာတစ်ခိုးထုတ်လားမထုတ်လားငါတစ်ခိုးထုတ်တဲ့စက်ရုံကပြရမလားတခိုးတွေတော့ဓမ္မရီနော်မင်းတို့နားမှာရောက်နေပြီအလောင်းနေလားမင်းတို့စကားစအလောင်းနေလားငါပယ်လိုက်အခုမြောက်ပြီအမတ်နှစ်တနာအောက်မှာအပြုံလိုက်အတိလိုက်ပေနေတဲ့အလောင်းနေစစ်ခွေးအလောင်းနေလာပယ်လိုက်မင်းတို့စကားစဘက်ကမြေပြင်မှာရှိတယ်ဆိုရင်လာပယ်လိုက်အလောင်းတော့မှလာမပယ်ရဲတဲ့ရုပ်တွေကလူရဝင်မှုမစင်စားနဲ့မင်းတို့မြေပြင်မှာရှိနေဆိုလို့ရှိရင်အမတ်နဲ့တရာအောက်မှာရှိနေတဲ့အလောင်းလာသေးငါကိုယ်တိုင်ထန်ဆောင်ငါတို့ကိုယ်တိုင်ထန်ဆောင်မယ်လာသေးလေမလာသေးရဲဘူးလားမလာသေးရဲဘူးအေးဘယ်လာသေးရဲမလဲတခိုးတွေဓမြတွေဆိုတာဘယ်တော့မှလူသွားလမ်းမှာသွားခွင့်မရသဘောပေါက်လားအစင်တန်အဲ့လူကွာတာတခိုးတွေဓမြတွေဆိုတာလူသွားလမ်းမှာသွားလို့မရလူတွေရှိတဲ့နေရာမှာသွားလို့မရဘူး။သဘောပေါက်လား။နောက်ဆုံးမင်းတို့သွားရမယ်လမ်းငရဲပြီပဲ။ငရဲပြီတော့မှငါတို့ပြည်သူလူထုပို့စရာမလိုဘူး။မင်းတို့ကိုယ်တိုင်ဂလုတ်ချင်းတူးပြီးငရဲပြီကိုဆင်းသွားရတဲ့ခေတ်ရောက်သွားပြီ။ငါတို့မပို့ဘူး။မင်းတို့ဇွတ်အတင်းဆင်းမတိုက်ခံဘူး။သ
တဘာပါလာမင်းတို့အောက်ချက်စစ်သားတွေငါတို့ပြည်သူလူတော့ဇုတ်စစ်တိုက်ခိုင်းဘူးအတွေးပေါ်တင်ပေးလိုက်တယ်တိုက်တင်လာမတိုက်တင်ဘူးလားလုံတင်လာမလုံတင်ဘူးလားငါတို့တင်ပေးလိုက်တယ်မင်းတို့ဘာသာမင်းတို့ငရဲပြည်မင်းတို့ဘာသာမင်းတို့ရွေးတာမင်းတို့ဘာသာမင်းတို့ဟိုကရုတ်ချင်းတွေကောက်တူးပြီးတော့မှမအားလာအတွက်စားကားစားအတွက်မင်းတို့ဘာသာမင်းတို့သွားအသေးခံကြတာခံလေးခံလေးငါတို့ပြည်သူလူတော့ဂယုကိုမဆိုင်တာလို့ငါတို့ရဲ့တာဝန်ကစစ်တိုက်နေတဲ့လူတွေအတွက်ကိုငါတို့တွေကစပေါ်တင်ပေးဖို့အတွက်ပဲဘာစပေါ်တင်ပေးပြီလဲထောက်ဖို့ရည်ရပါရထောက်ဖို့ရည်ရရည်ရလဲသွားကြတယ်ပြီးလို့ရှိရင်ဘယ်အဖွဲ့တွေကတော့တတိတာပါဘယ်အဖွဲ့တွေကတော့ဒလတ်လုပ်နေတယ်ဘယ်အဖွဲ့တွေကတော့ဘယ်လိုလုပ်နေတဲ့အခါမှာဘာတွေရှိတယ်ဆိုတဲ့အကြောင်းငါတို့ကရှင်းပြပြီးသားသဘောပေါက်လားအဲ့ဒါပဲအဲ့တော့ TikTok လေးမှာရှိနေတဲ့489ရောက်ကိုပြို့အသေးလေးတွေဝိုင်းပြပြကြပါတော့အဲ့တော့မင်းတို့စကားစာဘက်ကကောင်းပြီလားအာချောက်ဖို့မစင်စားတဲ့ညောင်ဒီမှာတိုက်တဲ့တိုက်ပွဲအမျိုးစားကြိုညိကြိုပြင်ဆင်စစ်ပေးဆောင်စခန်းလဲကြိုပြင်ဆင်ပြီးတော့မှလုတဲ့တိုက်ပွဲဖြစ်တယ်ပြီးရင်အဲ့စစ်ပေးဆောင်တဲ့သူတွေကစစ်ပေးဆောင်အစ်စ်တီမဟုတ်ဘူးစစ်ပေးဆောင်ချင်းနေမီဒီယာတွေပေါ်မှာတက်လာဖို့အတွက်စစ်ပေးဆောင်ပေးတာမီဒီယာတွေပေါ်မှာနေရာယူဖို့အတွက်သူတို့ကစစ်ပေးချောင်ပေးရတယ်။ပင်စောချစ်သူရဲ့ဒလန်တွေတချို့တွေကြီးပဲ BGF ဒလန်တချို့တွေကြီးပဲစစ်ပေးလာချောင်ပေးတာ။သူတို့နဲ့ပတ်သက်ရအကြောင်းဆွေမျိုးတွေအားလုံးအဲ့ဒီကနေလာပြီးတော့မှအဲ့မှာလာပြီးတော့မှစစ်ပေးလာချောင်ပေးတာ။စစ်ပေးချောင်အစ်စ်တွေမင်းတို့ကြည့်ချင်းကွန်ကရစ်စင်ကဒုက္ခတဲ့အစ်စ်တွေကြည့်ချင်းလို့ရှိရင်မင်းတို့ကရင်ပြည်နယ်တနင်္သာရီတိုင်းအကုန်အဲ့ဒီဘက်ကိုစင်ခဲ့တက်မလေးဘက်ကိုစင်ခဲ့အဲ့ဒီမှာအစ်စ်ကြီးတွေတွေ့ရမယ်ဘယ်တဲ့မီဒီယာမှမရောက်တဲ့နေမီဒီယာမှာတကယ်ဒုက္ခကိုရဲရဲဆက်ဆက်ရောက်ပြီးတော့မှတိုက်ပွဲတွေကြတဲ့မှာစစ်မှတ်တမ်းတွေမှာပြေးရတယ်လွှားရတယ်လုံးဝနေရမဲတဲ့လူတွေအဲ့ဒီမှာအများကြီးပဲအဲ့ဒီမှာစစ်ပေးချောင်အစ်စ်တွေရှိအဲ့ဒီကိုလာခဲ့နော်အဲ့ဒီနားလေးမှာကြုံကြီးအဲ့ဒီညောင်ဒီနားမှာကြုံကြီးပြီးတော့မှဥစ္စာလူပြီးတော့မှစခွက်လူနေတဲ့တိုက်ပွဲအမျိုးသားတွေမှာငါတို့ကမตายဘူးငါတို့ထိုင်းရောက်ရှင်မြန်မာတွေငါတို့စင်ကာပူရောက်ရှင်မြန်မာတွေငါတို့မလေးရှားရောက်ရှင်မြန်မာတွေငါတို့နိုင်ငံတကာရောက်နေတဲ့ရှင်မြန်မာတွေငါတို့မြန်မာပြည်တွင်းထဲမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေကကြုံညိထားတဲ့စစ်ပွဲတစ်ခုကိုဘယ်တော့မှအာမပေးဘူးဘယ်တော့မှအာမပေးဘူးသဘောပေါက်လားဘယ်တော့မှအာမပေးဘူးအဲ့တော့ငါတို့ပြည်သူလူထုငါတို့ပြည်သူလူထုဝန်းရံတာထောက်ခံတာဒီမြေပြင်မှာအစ်စ်ဖြစ်နေတဲ့နေရာတွေပြင်းပြင်းမှာစကားစာနေမြေကျူးကျော်မှုတွေကိုရှင်းလွှဲတဲ့နေရာတွေအဲ့ဒီနေရာတွေကိုတော့အပြေဝါထောက်ကန်ပြင်းပြင်းနဲ့မှာစကားစာနေမြေကျူးကျော်တဲ့နေရာတွေဆိုရင်အဲ့ဒီနေရာတွေကိုတိုက်ထုတ်ပြီးနေတဲ့အဖွဲ့စည်းတွေအကုန်လုံးကတော့ထောက်ကန်အကုန်လုံးထောက်ကန်တယ်ရခိုင်ပြည်နယ်မှာလည်းထုံဒီလကောင်းမဲ့ငါတို့ထောက်ကန်တယ်အားပေးတဲ့ဝင်းရဲနဲ့ကချင်ပြည်နယ်မှာလည်းထုံဒီလကောင်းမဲ့ငါတို့အားပေးတဲ့ဝင်းရဲနဲ့မြောက်ပိုင်းကြီးနော်မှာလည်းထုံဒီလကောင်းမဲ့ငါတို့အားပေးတဲ့ဝင်းရဲနဲ့စစ်မှန်တဲ့စစ်ကိုယ်သားတွေငါတို့အားပေးတယ်ပြီးတော့ဝင်းရဲနဲ့ပြီးလို့ရှိရင်ပံပိုးမှုတွေအားလုံးစပေါ့တင်တွေတောင်းလျှောက်ကြလို့သွားတယ်။သဘောပေါက်လား။ညှိနှိုင်းပြီးတော့မှလှုပ်ရှားကင်ဆာလို့တာအခုငါတို့ပြောပြပါပြီ။ကွန်ကရစ်မှာဘူကျော်တက်အရန်ကောင်းတယ်။ DKB ရပဲသူခွဲထွက်တာပဲ။ဒါပေမဲ့ DKB ဆိုလို့လုံးဝ PDF ပြီးတော့နေပြီးတယ်။နောက်တော်လိုင်းအဖွဲ့သူအဖွဲ့သားတွေနဲ့ပူပေါင်းမဟာမိတ်အဖွဲ့တွေနဲ့တင်းတင်းမြတ်တာမှုတွေရှိတယ်။အဲ့တော့ဘူကျော်တက်အရန်လေးစားတယ်ဒါတွေအလုံးအမြေပြင်ဆင်းမှသိရတာမြေပြင်ဆင်းမှဘသူတွေကအစ်စ်ကြီးတွေပါဘသူတွေကတော့ဟန်ပြပါဘသူတွေကတော့ဟန်ပြပုံရိုက်ပါငါတို့မြေပြင်ဆင်းမှသိရတဲ့ကိစ္စတွေသဘောပေါက်လားသဘောပေါက်လားအဲ့တော့မင်းတို့တွေဒီငါတို့တွေ့ကြလို့ရှိရင်တီကက်ပလဲကိုလာခဲ့เนาะငါတို့ live မှာအလပတလပပြောနေတဲ့ပုံစံတွေပေါ့ဘူးတိကပဲပါငါတို့ရှိတယ်စကားစဒီမှာဟိုဗာလဲတစ်တော်တွေခိုးပြီးတော့มาထုတ်တဲ့နေရာအင်းပြင်းနေမှာတစ်တော်တွေခိုးထုတ်ပြီးတော့มาရှင်းလင်းတဲ့နေရာအဲ့ဒီမှာငါတို့ရှိတယ်တိကပဲစကန်သိမ်းနဲ့နေရာဒီမှာငါတို့ရှိတယ်သဘောပေါက်လားเนาะအစ်စ်ကြီးတွေပဲငါတို့ပြောမယ်ဗီဒီယိုလေးတွေပုတ်ပုတ်ပြီးတော့มาအဲ့လိုမျိုးတွေမလုပ်ဘူးအစ်စ်ပဲတော်ပြီးအစ်စ်ပဲပြောတယ်ညာရီနဲ့ပတ်သက်ပြီးတော့มาလဲအဲ့မှာဗီဒီယိုခေါ်ပြီးတော့ငါတို့ပြတဲ့ဟာတွေရှိတယ်ဘာပဲပြောကမလာဘူးလို့အဲ့ဒီအမတ်နဲ့တရားကိုကျွန်တော်9ခ6ခလောက်ရောက်ပြီးသွားပြီလို့ရွှေကုတ်ကိုနားလဲရောက်ပြီးသွားပြီလို့ကျွန်တော်မလာဘူးလို့ဘာဖြစ်လို့လဲဆိုတော့အခါကျတော့
လင်းမြစကားများရံဖြစ်လို့ပဲသူတို့ဖြစ်ကြတာလို့ပြီးတော့သူတို့စစ်ပေးချောင်းတဲ့သူတွေအားလုံးကစောချစ်သူရဲ့ဒလန်တွေတရှိုးတွေ BG ရဲ့ဒလန်တရှိုးတွေပဲစစ်ပေးချောင်းကြတဲ့အားတွေအဲ့ဒါဘာလို့ရမှာစစ်ပေးချောင်းအစ်စ်တွေ့ချင်းလာခဲ့ကော့ကရိတ်ဆင်လာခဲ့နော်ကော့ကရိတ်ဆင်လာခဲ့မွန်ပြည်နယ်ဆင်လာခဲ့နော်တမ3ဘက်တွေဆင်လာခဲ့ညောင်၄ပင်ဘက်တွေဆင်လာခဲ့အဲ့ဒီမှာစစ်ပေးချောင်းအစ်စ်တွေရှိတယ်လာခဲ့သူတို့ကလေမတော်ရဲတဲ့နေရာတွေကြတော့သူတို့မတော်ရဲတဲ့နေရာကြတော့သူတို့ဖုံးတာတိလားသူတို့အဲ့ဒီမြောက်ရီနားလေးကြတော့အမလေးမြောက်ရီနားလေးကဒီလောက်ခင်မီဖုံမျိုးတိုးတက်တာကွာမြောက်ရီနားမှလည်းခင်မီဖုံမျိုးတိုးတက်တယ်မဲဆောက်ဘက်လည်းခင်မီဖုံမျိုးတိုးတက်တယ်အဲ့ဒီနားလေးမှာစပေးရှောင်းသွားစက္ကန်းသွားဆောက်တယ်ဟာတာမဖြစ်နေဘူးလားရေမောစရာမဖြစ်နေဘူးလားရည်စရာမဖြစ်နေဘူးလားနော်ဟာတာကြီးလည်းဖြစ်တယ်ရေမောစရာလည်းဖြစ်တယ်နော်အဲ့ဘက်ထိုင်းကတော့သူကတော့အကောင်းဆုံးလုပ်ပြီးတာပါပဲအမှန်ကန်ကတော့ထိုင်းကတော့ဘာပဲဖြစ်ဖြစ်အေးချမ်းအောင်တော့သူလုပ်ပြီးရှာပါတယ်ဘာဖြစ်လို့လဲဆိုတော့သူ့အတွက်ကလည်းမြန်မာနိုင်ငံမှာဖြစ်ပျက်လာတဲ့ပြဿနာထိုင်းရယူရဲ့နှိမ့်ပိန်ကြီးခံရတဲ့အခါကျတော့သူကလည်းအဲ့လိုမျိုးလုပ်ပြီးတဲ့အနေအထားမျိုးသူတော့တွေ့ရတယ်ဒါပေမဲ့တကယ်တကယ်စစ်ပေးချောင်းတဲ့အစ်စ်တရားတော့အဲ့ဒီဘက်တွေမဟုတ်ဘူးဆိုတဲ့အကြောင်းကျွန်တော်ပြောပြချင်ပါတယ်88တော့ကလည်းအဲ့ဒီနေရာပဲချိုးပါရောင်တော့ကလည်းအဲ့ဒီနေရာပဲအခု generation Z တော့ကလည်းအဲ့ဒီနေရာပဲလှုပ်ရှားတာလေးတွေကိုရက်လိုက်ပါတော့အဲ့စစ်ပြီးရှောင်ရတဲ့အစ်စ်တီဆိုတာရှိတယ်။အဲ့ဒီအစ်စ်တီနေရာတွေကိုလာပါ။အဲ့ဒီနေရာတွေကိုဒါလာပြီးတော့မှပြောပြပါလို့ဒါကျွန်တော်တို့ကတော့ပြောပြချက်ပါစစ်ပြီးရှောင်အစ်စ်တီရှိတဲ့နေရာတွေကိုဆင်းလာပါ။အဲ့ဒီနေရာတွေကိုလူပါ။เนาะအဲ့မြောက်ရီနာကတူးလောက်ကတော့เนาะတော်လို့ပဲလှုပ်လိုက်တော့တော်တော့เนาะတော်တင့်ပြီလို့တော်တင့်ပြီလို့ပြောလိုက်တော့เนาะဘာပဲဖြစ်ဖြစ်တော်တင့်ပြီဘာဖြစ်လို့လဲဆိုတော့အဲ့ဒီနေရာတွေကအုတ်ချုပ်ရည်နဲ့အနိုင်အပိုင်းဖျက်ရမယ်နေရာစစ်ပွဲနဲ့တောင်အနိုင်ပိုင်းဖျက်ဆရာမလို့အုတ်ချုပ်ရည်နဲ့ကျွန်တော် KNU မှာရှိနေတဲ့လူချင်းမင်းတွေကိုအကြံပြုချင်တာအဲ့ဒီမြောက်ဦးတော်ဝိုက်ကအုတ်ချုပ်ရည်နဲ့ပဲအနိုင်ပိုင်းဖျက်လိုက်စစ်နဲ့အနိုင်ပိုင်းမဖျက်နဲ့အုတ်ချုပ်ရည်နဲ့အနိုင်ပိုင်းဖျက်လို့ရတယ်စစ်နဲ့အနိုင်ပိုင်းဖျက်ဆရာမလို့ဘူးအဲ့ဒီနေရာကနော်အဲ့တော့အုတ်ချုပ်ရည်နဲ့အနိုင်ပိုင်းဖျက်ဆရာလို့လေနော်အုတ်ချုပ်ရည်နဲ့အနိုင်ပိုင်းဖျက်ဆရာလို့အုတ်ချုပ်ရည်နဲ့ပဲအနိုင်ပိုင်းဖျက်လိုက်ဘလို့အနိုင်ပိုင်းဖျက်ရမလဲဆိုတော့ဆိုကြည့်သူကျွန်တော်တို့ကြည့်ပြတဲ့အမျိုးသားကာကွယ်ရေးတိုင်းတပ်ဖွဲ့တွေထဲမှာပါမလားမပါဘူးလားအပြတ်သားမိလားမပိုင်ပိုင်ဆိုင်မှုအားလုံးတိုင်းလားပြီးရှင်းရှင်းပါရှင်းရှင်းဒီထက်ကောင်းတာဘာမှမရှိတော့ပြီးတော့အကင်းပြင်းနေမှာဒီဆောက်လုပ်တာတဲ့အရာတွေအားလုံးမအားလာနဲ့ပတ်သက်ပြီးတော့မှလည်းဝင်ရှုပ်စရာဘာကြောင်းမှမရှိဘူးမလာတရားမဝင်လောက်ထားတဲ့ကိစ္စတွေအများကြီးရှိအဲ့ဒါစောချစ်သူအတိဆုံးပဲမလာကင်းပြည်နယ်မှာတရားမဝင်လောက်ထားတဲ့ကိစ္စတွေလောက်ထားတဲ့ကိစ္စတွေအဲ့ဒါစောချစ်သူအတိဆုံးပဲအဲ့တော့အကြမ်းဖက်စစ်ကောင်စီဘေးရောက်လိုက်ကလည်းအဲ့ဒီကိစ္စတွေကိုဝေရှုပ်ပဲပါကြဆုံးရှိကင်းပြည်သူပိုင်းတင်းချပလိုက်ဒါပဲကင်းပြည်နယ်မှာဖြစ်ပျက်တဲ့တိုက်ပွဲကိုဘယ်သူ့ဘက်မှရက်တည်ပြီးဖြစ်ရှင်းမလဲကင်းပြည်နယ်ဘက်မှာပဲရက်တည်ပြီးဖြစ်ရှင်းရမယ်ဟိုလူအတွက်ဒီလူအတွက်စောချစ်သူအတွက်ဘဲအတွက်ဘဲသူကိုအတွက်မာလာအတွက်မာတော့မဖြစ်နဲ့အဲ့ဒါအမှန်တရားမဟုတ်ဘူးကရင်ပြည်နယ်မှာဖြစ်တဲ့တိုက်ပွဲတိုင်းတိုက်ပွဲတိုင်းတိုက်ပွဲတိုင်းဒီကရင်ပြည်သူပြည်သားတွေကရင်လူမျိုးတွေအတွက်ဖြစ်ရမယ်ကရင်ပြည်မှာလာပြီးမီတင်းနေတိုင်းကြတဲ့ပြည်သူလူထုအားလုံးအတွက်ဖြစ်ရမယ်ဒါပဲပြီးပြီရှင်းရှင်းလေးပဲမြောက်ရီလာခဲ့တဲ့မြောက်ရီငါတို့လာတယ်လေမြောက်ရီလာတယ်လေတကယ်လာတဲ့မြောက်ရီတကယ်လာတယ်မြောက်ရီဘာဖြစ်လို့မင်းတို့မရှိရတာလဲထိုင်ရောက်ရှင်မြန်မာတွေမင်းတို့ကလည်း short တွက်နေတာငါတို့မြောက်ရီလာတယ်တကြံမတိုင်ငင်ကြရရှိတယ်ငါတို့တကြံမတိုင်ငင်နဲ့မြောက်ရီမှာရှိတယ်လေဘာဖြစ်လို့မင်းတို့လာမတွေ့ရလဲဟမ်မင်းတို့မြောက်ရီမှာမင်းတို့တကြံတော့ဒုနေကြတာဒုနေကြတာထိုးနေကြတယ်ဘယ်မှလည်းငါတနက်လည်းမကင်ဘူးတနက်လည်းမရှိဘူးအဲ့ဒါကြောင့်မင်းအောင်လိုက်မင်းတို့ပြောတယ်ငါတနက်မကင်ပါဘူးဘယ်မှလည်းတနက်အာသုံးလုံးပြန်တင်လိုက်အောင်ငါမှတနက်လည်းမရှိဘူးစာမတက်ပြီမတက်လာမမတ်နဲ့အာသုံးလုံးပြန်တင်အာသုံးလုံးပြန်တင်ဒီမှာဘယ်မှတနက်လဲမျက်လုံးလည်းပြန်ပြလိုက်အောင်မျက်လုံးလည်းပြန်ပြ
อาตองลุงเลยไม่แต่ซาเลยไม่แต่ปีเลยไม่แต่เพิ่มมาเลยตั้งแต่ที่มาเอ้ยกว่าเอ้ยเอ้ยยาเอ้ยตัวลามันนะตัวซาไม่แต่ปีไม่แต่จะเอาลามีเปรียบยาจันโอ้โหมาจันโอ้สิคุยดีซาเลยไม่แต่ป่าวปีเลยไม่แต่ป่าวอดีก็เลยไม่ใช่ป่าวไอ้ยังยังเพิ่มมาเลยตัวกูไรลามีรอมาเว้นขนาดใช้เสียสิอามลุงแต่ชั่วตัวอาจารย์ยานี่ซากาซายาเอาใจลุงอยู่ใช้เสียสิอามลุงตัวรู้บ้างนะตัวรู้เห็นขนาดจันโอดีสามัตต์ป่าวจันโอดีอัตุยก็ไม่ใช่ป่าวจันโอดีไม่เส้นสานแต่ป่าวจันโอดีอพยัญยีบอสีเลยวะจันโอรู้เลยดีอแมนต์ยังกูมีปีนี้เส้นไม่ชาเลยดูเลยวะจันโอรู้เยอะเพราะว่าเดียที่ลุงอยู่ซากาซายาละเอามาจูนเลยวะตัวรู้เยอะก็มันงาไปไอ้ดีไอ้ยานี่กูพี่บีดะตัวรู้กูเลยเห็นขนาดใช้เสียสิอามลุงเนาะใช้เสียสิอามลุงตัวรู้กูเลยเห็นขนาดจนอดีสามแต่บ่าวจนอดีไม่เอาเลยแล้วเอามาเนียร์อาตุลุ่มแต่บ่าวจนอดีไม่เอาเลยแล้วเอามาตาเนียร์อาดุยก็ไม่ใช่บ่าวจนอดีไม่เอาเลยแล้วเอามาเนียร์ยี่ปีที่ไม่เสียบ่าวจนอดีไม่เอาเลยแล้วเอามาตาเนียร์ตายน่าเสียสิ่งปีนี้ไม่ใช่บ่าวจนอดีไม่เอาเลยแล้วเอามาเนียร์จนอดีจนที่เอาลูกไปเนียร์ว่าตุ๊กูเลยน่าเว้นขนาดตุ๊กเย่ก่อนแม่ตุ๊กเย่ยีดาตุ๊กเย่อับโยอสูตุ๊กเย่ยัดดีเจอุดีเจตุ๊กูเลยเว้นขนาดอะไรจะไม่เอาแรงกูแรงว่าแล้วยอดาบีดาเอาชีมาชีนี่ได้ก่อนเลยอาลงกูอาตัวลงเต็มปีอย่างไหมอาตัวลงเต็มขนาดไหมไม่เอาแรงกูแรงตัวรู้กูยอดบีดาไม่เอาแรงอดีตโซตู้เย่เอามาชีนี่ได้ก่อนเลยตู้ก็เปล่าชีเดเลยเส้นนั้นเนี่ยเปล่าชีเดเลยโอเควิดีโอเลยอ่ะดีแล้วบ้างไหมเนาะสาสงจีบีดูยาวสีแดงอ่ะทูเวจิซูเต็มมาเลยครับเนี่ยฉันรู้ขนาดนี้จะมาหน้าเรื่องเดี๋ยวเราไปดูดูบนในพิจารณาเนาะ